ဦးရှင်မင်းသားအတကြီးလာရင်ဖိခိုင်းရလို့ရတယ်မင်းသားဘုံတော်မလိုက်ကတူတယ်ဒီစင်လေးလေးမှာပဲထိုက်တဲ့လောက်မရဘူးဆိုရင်တကယ်အဆင်မပြေဘူးဘုံတော်မပြောင်းကူညီပေးတဲ့ရက်ကွက်ထရာတငယ်ချင်းတို့လည်းကျေးဇူးတင်တယ်ဒီကောင်းလေးလာမရှိကျွန်တော်ဘုံတော်မဖြစ်လာမှာမဟုတ်ဘူးဟောဗျဟုတ်မင်္ဂလာပါဗျ။ဟုတ်ကဲ့ပါ။ဒီနေ့ MC ကဦးအေကိုလာပြီးဆက်ဆူတာပေါ့နော်။ဟုတ်ကဲ့ဗျ။လာပါဗျ။ဟုတ်ကဲ့ပါ။အာဒီနေ့မိသားစုတွေအိမ်မှာစုံစုံလင်းလင်းရှိရလား။ရှိတယ်ဗျ။ဒါတော့ကျွန်တော်တမီးအကြီးမှမလွယ်ဘူးဝေးတဲ့။ဟုတ်ကဲ့။ဒါတော့ကျွန်တော်တမီးငယ်မှရွှန်းတနာအောင်နှုတ်ဆက်လိုက်အောင်မင်္ဂလာပါအောင်နှုတ်ဆက်လိုက်အောင်ဗျ။เนี่ยเอาละแกหมวยตะละมะเมเนี่ยเดี๋ยวลงอ่ะตะแกหมวยเลยอัจฉิสายอ๋อเมโลวีชื่อแลตูเลยเดี๋ยวลงอ่ะတော့ตูเลยดีอเงมาတော့ปูตูเลยนี่เนี่ยแลตูเลยยกเลยเนเน่สินสิทธิ์แลตูเลยจนเนี่ยอ่ะแล้วจนมีมานำเมยเยอะนึ่นๆหมดจนเราตูฉิสนุเนี่ยเข็มมามาละขออ๋อเอาลูกเข็มมามาละขอได้ป่ะจนเราเนี่ยสาเชิงเนาะตูอ่ะไอ้หยังผิวหยองเนี่ยไอ้ตัวสะบิงอาชีอยู่เลยเจ็ดสมีจิบีล่ะအမေရအစိမ်းအောင်အိမ်ရပြန်ဟိုအရင်ခေတ်ကမိမကြီးလေးခင်မမပုံပြိုင်နေတူလို့ခင်မမဆိုရင်းနဲ့ပဲပြီးတာကသူ့နာမည်ရတော့နည်းနည်းမို့ဟုတ်ပါဟုတ်ဒါဘယ်လောက်ကြာပါလဲကိုလို့ဟိုအိမ်အောင်တမီးသားတန်းတို့၃နှစ်အိမ်အောင်တန်းတို့9နှစ်ပြည့်ပြီဗျဒီ9ရက်နေ့မှာ9နှစ်ပြည့်တာဗျဟိုစပြီးတော့ကိုနဲ့အဲ့လိုမကြိုက်ခင်လေရောဘလုံးလုံးမလို့သိတာတော်တော်မသိဘူးမသိဘူးဘာလို့လဲအရင်တော့အဲ့ဒီမြန်မာ nationality မပေါ်ငယ်ဟာတော့မသိဘူးမနေကျန်ရီတပွဲစားဖြစ်တော့မှာဒီကျွန်တော်2020မှာကျွန်တော်အသက်23 24လောက်မှာကျွန်တော်အိမ်အောင်ကြားတယ်ဟိုလူတွေကတော့ပြောတာပါကျွန်တော်အဲ့ချိန်ကျွန်တော်နာမည်နည်းနည်းကြီးနေတဲ့ချိန်တွေတော့လူတွေကအားရအောင်ကျွန်တော်မိမရသွားပြီအဲ့လိုပဲတော့မိမရမှအရာလို့အစဉ်ပြေးတာလူပြိုတဲ့ဆန်ဟိုအိမ်မနေရတာလို့ထမင်းချက်ပြေးတာပြန်လာရင်ကိုယ့်အတွက်အဝတ်လျှော်ထားပြေးတာလို့အကုန်လုံးကတော့မိမရတာကောင်းတယ်လို့တော့ပြောအောင်ပါပေါ့တကယ်ကောင်းပါတယ်ကျွန်တော်ပြန်မှသူရှိနေတာကျွန်တော်တော့အရာရာအားလုံးအဆင်ပြေတယ်ဗျဟုတ်နော်ကျွန်တော်လည်းဟိုကြိုက်တော့လဲကျွန်တော်တိတ်နာမည်မကြီးသေးဘူးကျွန်တော်ဒီတပ်ပုံဆိုရင်ကျွန်တော်2009ပထမပြိုင်ပွဲပြီးမှကျွန်တော်ကန်ရတာအဲတော့ဒါကိုအောင်ဦးပါတယ်ဒါကိုထေးအောင်ဒါဂျူနီယာဒီနာမည်မှာဒါကိုစောထက်အောင်ဒါကျွန်တော်ပေါ့ဒါအခုလက်ရှိကျွန်တော်နေပြချုပ်ကိုမျိုးမင်းတို့သူအသိကောင်းဆောင်နဲ့သူ2012လောက်မှသူနားရတာပေါ့အဲမှာမှကျွန်တော်စကစားရင်ကစားရင်လည်းကျွန်တော်တဖြည်းဖြည်းကျွန်တော်လူတွေတည်လာတယ်ကျွန်တော်နမေနနေရအကစားဒါကျွန်တော်ဘွားမှာဒါပထမအဦးဆုံးလက်ပြေးစင်ပါဘူးလားဒါဟိုမှာကျွန်တော်တို့သိင်းလင်ကမှာဟုတ်လားအဲကျွန်တော်နမေကြီးပလေယာနေမယ်ကျွန်တော်လူငယ်တွေက3000ပါလားကျွန်တော်ရဲ့ကျော်ကူကူရဲ့ရန်ဝဲဘယ်နှစ်ခုနှစ်လောက်လဲအားလားဟိုပဲရှိ2010ပဲရှိသေးတယ်ဗျဒါကပထမအဦးဆုံးခြေစုံဘွားမှာလက်ပြေးစင်လိုက်နဲ့စကစားတာအဲကျွန်တော်ငယ်တော့ကျွန်တော်အလန်တော်မပြောင်းသေးဘူးဗျမတရားတရားရှိတယ်ဗျာကျွန်တော်ရန်ကုန်ယူနိုက်တက်နဲ့ဖလား5အမှတ်ပေးဖလား5ချီလောက်ရောက်ဘူးတယ်အဲ့တည်းတည်းကျွန်တော်ပါတယ်ကျွန်တော်ဝမ်းပါတယ်နောက်ဆုံးနှစ်ကတော့ကျွန်တော်အသင်းကောင်းဆောင်လက်ပတ်နဲ့ဖလားရတယ်၃တိုင်းလောက်ရတဲ့အတွက်လည်းကျွန်တော်လည်းအမှတ်တရားဖြစ်စီတယ်စိတ်ထဲမှာစိတ်မကောင်းတစ်ခုပဲရှိတယ်ဟိုလက်ရည်စင်အတွက်ဘာမှဟိုအောင်မြန်မဆန်းဆောင်ပြီးတာတော့ကျွန်တော်ယနေ့ချိန်ထိစိတ်မကောင်းဘူးဒါပေမဲ့ကျွန်တော်လည်းအဲ့လက်ရည်စင်ကန်တဲ့ချိန်တော့ကျွန်တော်အကောင်းဆုံးကျွန်တော်ပြည့်စက်ပြီးကျွန်တော်ကြိုးစားပြီးကစားပြီးခဲ့တယ်ဒါပေမဲ့အောင်မြန်ဖို့ကန်တရားရတယ်လို့ဒီမှာလိုပါသေးတယ်ကျေပြကျွန်တော်ခေတုံးကသူနာမည်ကြီးပလေယာအများကြီးပဲအဲ့တည်းမှမှလက်ပြေးစင်ပါဖို့အတွက်ဟိုအများကြီးရုန်းကန်ခဲ့ရတာဗျအဲ့တော့လည်းကျွန်တော်အသက်ကြီးတုန်းကလည်းဆိုရှယ်မီဒီယာလည်းအဲ့လောက်ခင်မစားဘူးတီးလည်းမတီးဘူးကျွန်တော်တော့မတီးဘူးအလောက်13 14နောက်ပိုင်းမှဆိုရှယ်မီဒီယာမြန်မာပြည်မှာ Facebook ဆိုတာနာမည်ကြီးလာအဲ့ကျွန်တော်တို့ကောင်းတဲ့အချိန်တွေရှိတာလက်ရှိအချိန်ကတော့ကျွန်တော်တို့ဝေဖန်တာတွေရှိတယ်ဆဲဆိုတာတွေရှိတယ်ကျွန်တော်အနေနဲ့အားလုံးမှ completed ဆိုတာတော့နိုင်ကြမှာပဲလေတို့အားလုံးအမြတ်ဖြစ်တော်လို့ကျွန်တော်အနေနဲ့ဒီနေ့ချိန်တွေနားလည်ပေးပါလေ completed ကြည့်လို့ကျွန်တော်တော့ကျွန်တော်ဆိုရှယ်မီဒီယာတုံးတယ်ကျွန်တော်ဆိုရှယ်တုံးတယ်ကျွန်တော်ဘယ်အကြောင်းမှကျွန်တော်မပြောဘူးကျွန်တော်ဘလူးလေးနေထိုင်တယ်ကျွန်တော်ဘလူးလေးတွေဝတ်တယ်ကျွန်တော်ဘယ်နေရာလေးရောက်တယ်ကျွန်တော်အဲ့လောက်ပဲကျွန်တော်ကန်တော့ဆိုလက်ပြေးစင်ကျွန်တော် 2019 နောက်ပိုင်း Mr. Gap ပြုတ်ပြီးနောက်ပိုင်းမှာကျွန်တော်နားလိုက်တာပေါ့ကျွန်တော်လက်ပြေးစင်ကန်လည်းမကန်ကျွန်တော်ငါပြောလက်ပြေးစင်ကျွန်တော်နာမည်စင်းပါလာရင်ကျွန်တော် MFF ပေးမှာကိုယ်မှကျွန်တော်ဝင်မကြည့်ရဘူး
ဟုတ်တယ်လားအဲ့ကိုမဝင်ကြည့်တဲ့ချက်ကျွန်တော်တမားလေးအားကောင်းတဲ့ချက်ကျွန်တော်ဝင်ကြည့်တာဘာလို့သူကပြောတာဆိုတာဟိုအဆုံပြောတာဟိုဘာရီမဟုတ်တော့မသိဘူးရေးတဲ့လူတွေကြည့်တာကျွန်တော်နေလဲအဲ့ဒါလေးပဲစိတ်မကောင်းတာဟိုပြောသလိုပေါ့ကျွန်တော်လိုတက်ကြီးလာမဲ့ပလေးယာရဲ့ရှိလဲအောင်သူလူတွေအတက်ကြီးလာနမေကြီးပလေးယာရဲ့လိုပဲငယ်တဲ့ချိန်တော့အတက်ကြီးလာမှာကျွန်တော်ရရောက်လာရောက်လာရင်ကျွန်တော်လိုကျွန်တော်ညီလေးတွေအဲ့လိုမျိုးနားလဲပေးရမယ်လူကတဖြည်းဖြည်းကြီးလာတာလေကြည့်လာတော့သူရဲ့ခြေဆွမ်းပိုင်းစိတ်ပန်းဆိုင်ရာရုပ်ပိုင်းဆိုင်ရာတောင်းဝင်လဲတောင်းဝင်အဲ့ဒီအချိန်ကျရင်တော့ကျွန်တော်ညီလေးတွေကိုကျွန်တော်လိုအစဲမခံအောင်အနေနဲ့ကျွန်တော်အနေနဲ့ချန်ပီယံစာရေးရင်းနဲ့ကျွန်တော်ပိတ်သက်ကြီးကိုတောင်းပန်တော့ကျွန်တော်ကစားတဲ့ပွဲကိုကျွန်တော်လက်ရည်စင်ပွဲဆိုရင်ကျွန်တော်59ပွဲလားမသိဘူးပွဲ60လောက်ကျွန်တော်ကစားဘူးလေကျွန်တော်လက်ရည်စင်ကြီးပဲကလပ်သင်းဆိုရင်တော့ကျွန်တော် EFC ကျွန်တော်တို့ကဟိုနိုင်ငံသားကလပ်နဲ့တော်တော်ကန်လိုက်ကျွန်တော်တော်တော်များများတော့နိုင်ငံသားပွဲတွေကန်တာများတယ်ဟုတ်ပါဘူးဘုံမှန်ဖြစ်ဖို့တော့အရာအလုံးဆွတ်လွတ်ခဲ့ဟိုကျွန်တော်ဆိုရင်အတန်းပညာကျော်10တန်းနေပဲကျွန်တော်နေတယ်10တန်းတက်ဖြည်တယ်မဖြည်နိုင်ဘူးအဲကျွန်တော်အဲ့တော့ဘွားမိဘလည်းတိတ်မကြည့်ဘူးရအဲ့လိုကျွန်တော်တို့ခေတ္တကတော့ဟိုတန်းသမီးတွေကျွေးနိုင်မှုအနိုင်နဲ့ကျွန်တော်တို့ကလည်းဘာမှမလုပ်နိုင်ဘူးအဲ့လိုပဲလမ်းမီဘလုံးသားကန်လိုက်တငယ်ချင်းလာခေါ်လာအဲ့လိုနေရပဲဖြတ်တန်းလာအခုခေတ်ဘုံသမားလေးတွေကဟိုဘလို့ဖြစ်နေလဲဆိုတော့သူတို့လေးတွေလားတဲ့သူတို့ဟိုလွယ်တယ်ဗျကျွန်တော်တို့ကတကယ်ခတ်တယ်ကျွန်တော်တို့ကအာဃာသိပ္ပံပဲရှိတယ်အဲ့အာဃာသိပ္ပံဆိုတာလည်းတက်လို့တက်ချင်တိုင်းတက်လို့မရဘူးအဲ့မှာလူတွေကရွေးရအများကြီးအဲကျွန်တော်မှတော့တဖြည်းဖြည်းလို့ရန်ကုန်တိုင်းနေကန်လိုက်ဟိုနားရှောက်ကန်လိုက်ဒီနားရှောက်ကန်လိုက်ဝင်းကြီးနာနာမှာထွန်းလိုက်ဆင်းလိုက်တနစ်ဆင်းလိုက်ဘာမှရတာမဟုတ်ဘူးအဲထွန်းဆင်းဘူးပဲအနာလေးဘူးပဲဘောလုံးတင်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 းနဲ့သူကအကန့်တရားပါဗျာသူကဘုံသားဖြစ်ဖို့ကတော့အရာအလုံးဆွလွတ်ရတယ်ဖခင်ကျွန်တော်တည်ရတစ်ခုတော့ရှိတယ်ဖခင်ပေးတာလက္ခဏာတစ်ခုပဲရှိတယ်ကံညာဝိရိယအဲ့တော့ကိုယ်တိုင်ဖြစ်ချင်တယ်ကိုယ်တိုင်လုပ်ဘူးကြာဘုခေကလေးလေးတွေရှိတယ်လာပြောတယ်ဒီဒီရွယ်မှတော့မကန်တဲ့တော့ကျွန်တော်ဆိုဘောလုံးဆင်းနေသားလို့တွေကကန်တယ်ဝါသနာပါယုံဆင်းနေတော့မရဘူးသူရဲ့ဖះပေးတဲ့ပါရမီလေးလေးပါမှဒါဖြစ်တာဒါတော့ကုသိုလ်ကံတရားလေးရတယ်ပါမှအဲ့လိုဖြစ်ချင်တဲ့ຢာလေးဖြစ်တာဒါဆိုဒီအပမတ်ဆိုရင်ကျွန်တော်ဘောလုံးကန်ရင်လည်းရတာလားကျွန်တော်မိဘဆင်းရဲတယ်ဘာမှမရှိဘူးဒါကျွန်တော်ဘောလုံးကပဲဒီຢာတွေဖန်ဆင်းထားပေးတာအဲ့တော့ဒီနေ့ချိန်ထိကျွန်တော်ဘောလုံးအချက်နဲ့ကျွန်တော်ဘောလုံးကဘယ်တော့မှသစ္စာမေ့ခဲ့တဲ့ကောင်းတယ်မဟုတ်ကျွန်တော်မပါဘူးဗျဟုတ်ကျွန်တော်တနေ့ခွဲလို့တော့ကျွန်တော်ဘောင်းလောက်ကမှဘောင်းသမားဘောင်းနဲ့တော့ဆက်ရှိနေဦးပါအဲ့ဒါပြီးတော့ကျွန်တော်ဒီပြလှုပ်ချင်လဲလှုပ်မယ်ကျွန်တော်မလှုပ်နိုင်ဘူးကျွန်တော်ဘောလုံးပဲလှုပ်မှာပါကျွန်တော်ဘောလုံးပဲကန်တက်တာကိုငငယ်နဲ့ကျွန်တော်ဘာမှမတက်ဘူးဒီရောက်ပဲကျွန်တော်မန်နေဂျာလှုပ်လဲလှုပ်မယ်ကျွန်တော်ဒီပြလှုပ်လဲလှုပ်မယ်ကျွန်တော်အဲ့ဒါတော့ကျွန်တော်ဆွေးဆိုတာဘာမှန်းတော့ကျွန်တော်လည်းသိမစင်းသားဘူးလက်ရှိကျွန်တော်တက်တန်းရှိသေးတဲ့ဒီတနေ့ခွဲလောက်ကိုကျွန်တော်ရန်ကုန်နိုင်တက်တော့ကျွန်တော်အကောင်းဆုံးပြီးဆက်ပြီးလှုပ်ဆောင်မှုကိုကျွန်တော်တော့တော့တွေးထားတယ်ဗျတို့ဘုံသမားတွေကိုဟိုကအားပေးပါဝေဖန်ပါဆဲဆူတာတွေတိတ်မလောက်ပါနဲ့လို့ကျွန်တော်ဒီနေရာရင်းလို့ပြောချင်တယ်ကျွန်တော်တို့လည်းလူသားတွေပဲလေဒီဘလုံးကွင်းမှာအခုဘလို့ဖြစ်နေလဲဆိုတော့ဟိုဘလုံးကွင်းကလူတွေရဲ့ထွက်ပေါက်လို့ဖြစ်နေတယ်ဟိုဆဲနေလို့ဆဲနေလို့ရနေတယ်လေတော့မလူလည်းမရှိဘူးဆုံးမလူလည်းမရှိဘူးအဲဒါပေမဲ့ကျွန်တော်တို့နာမည်ကြီးတွေတက်ပြီးဆဲနေတဲ့ခါကျတော့ကျွန်တော်လာကြည့်နေတယ်ကျွန်တော်မိသားစုတို့လည်းတို့လည်းစိတ်မကောင်းဘူးဒီနေရာရင်းတော့ပြည်သူကြီးတောင်းပန်နေတယ်ကျွန်တော်ရအောင်ကြော်တော့အရာနားလည်ပြပါလို့ကျွန်တော်ဒီနေ့တောင်းဆိုချင်ပါဟုတ်ကျွန်တော်လည်းကျေးဇူးတင်ပါတယ်ဗျ MC ဟုတ်